ဒီမနောကံလေးမေတ္တာစိတ်ထားတွေနဲ့ထုံမှန်းတာတဲ့စိတ်ကလေးဖြစ်နေတည်တဲ့အတွက်ကြောင့်ကြီးတဲ့အပြစ်ကြီးတွေရှိတော့မှသည်သည်လေးဖြစ်သွားတယ်ဘာမှမပြောပါတော့ဘူးအားလုံးခွန်းတော့နိုင်တယ်သည်တဲ့အပြစ်လေးဆိုလို့ရှိရင်အလုံးကပြောက်ွယ်သွားတာပေါ့ကြီးတာကြီးတောင်သေးသွားတာရုပ်စရာတောင်မရှိဘူးကြီးစရာကြီးတောင်ဟုတ်တယ်မလားကြီးတဲ့အပြစ်ကြီးကြီးတောင်ဒါဘာကြောင့်လို့ဆိုတော့ မေတ္တာစိတ်ဓာတ်တွေနဲ့ပြည့်စုံနေတဲ့မနောကံလေးရှိနေပြီဆိုလို့ရှိရင်အလုံးကိုဖွင့်လို့နိုင်လို့လားပေါ့ဟုတ်တယ်မို့လားအလုံးကိုဖွင့်လို့နိုင်ပြီဆိုလို့ရှိရင်သူ့ရဲ့မေတ္တာစိတ်ကအမှန်တမ်းကြီးမားသွားပြီဒါဆိုလို့ရှိရင်ဒုက္ခတို့တရားဖို့တရားအဲ့ဒီလိုအပြစ်တွေမမြင်ဘဲနဲ့ဒီလိုမေတ္တာစိတ်ဓာတ်တွေနဲ့ ဝါမျာပြီးနေကြမယ်ဆိုလို့ရှိရင်အမ္တမချမ်းသာတယ်ဟုတ်လားတို့တို့ပဲတတ္တလောကကြီးတစ်ခုလုံးကိုနော်ဘဝကြီးတစ်ခုလုံးအဲ့လိုတို့တို့တရားဘုရားမေတ္တာစိတ်ဓာတ်တွေအပြည့်ရှိနေကြမယ်ဆိုလို့ရှိရင်ကဲဒီလောကကြီးကအိမ်တော်မဲ့တောက်ကစရာမလိုဘူးဟုတ်ဘူးလားဘာမှတောက်ကစရာမလို အင်းကဖွင့်ပြီးတော့နေနိုင်တဲ့အဆင့်ရှိတယ်အဲ့လိုမေတ္တာစိတ္တတွေအပြည့်ရှိကြရင်လေအခုတော့မေတ္တာစိတ္တတွေအဲ့လိုမရှိကြတဲ့အခါကျတော့အိမ်လေးလုံခြုံတော့ခတ်ထားရတယ်မေတ္တာစိတ္တတွေမှမရှိသေးဘူးဟုတ်လားမရှိတော့ပစ္စည်းရာပစ္စည်းကြောင့်ကြံစည်နေကြတော့တာပဲဟုတ်တယ်မလားမေတ္တာစိတ္တတွေရှိကြပြီဆိုလို့ရှိရင်အလုံးကဘာမှစောင့်ရှောက်စရာတော့မလိုဘူးတကားဖွင့်နေနိုင်တဲ့အဆင့်ရှိတယ် ဘယ်လောက်ကောင်းလို့နော်အဲ့တော့ဒါတွေကပါလေကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာတွေဟုတ်တယ်မို့လားနောက်နံပါတ်၄ကသီလသာမဉ္ဇဂတောဝိရတ္တိတဲ့ကောင်းတဲ့ကိုခြင်းတရားလေးတွေကလည်းတူအောင်နေရတယ်တဲ့တရားနဲ့တရားနော်တံဝါလေးတွေကိုခြင်းတရားကောင်းလို့တကားလေးတွေကလည်းကိုခြင်းတရားကောင်းပါလေ တကားလေးတွေကိုခြင်းတရားကောင်းလို့တကမာလေးတွေကလည်းကိုခြင်းတရားကောင်းလာတယ်အဲ့ဒီလိုကောင်းတဲ့ကိုခြင်းတရားလေးတွေတယောက်နဲ့တယောက်တူနေကြပြီဆိုလို့ချင်းမချမ်းသာဘူးလားချမ်းသာတာပေါ့တယောက်ကတော့ကိုခြင်းတရားကောင်းတယ်တယောက်ကတော့ကိုခြင်းတရားမကောင်းဘူးဆိုလို့ချင်းအဲ့ဒီမိသားစုကသူ့အတူပစ္စည်းဥစ္စာရှိခြင်းတော့ရှိမိကတောင်းနေတဲ့မိသားစုပဲဘာချမ်းသာမှာလဲဟုတ်တယ်မို့လားဒီစည်းစိမ်တွေနဲ့ ခံစားနေလို့ဘာအကြတာရှိမှာလဲဟုတ်တယ်မို့လားအဲ့တော့ဒါတွေကအရေးကြီးဘူးလားကံကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာကောင်းတဲ့ကိုယ်ချင်းတရားတွေတူညီတဲ့အစဉ်ဟုတ်တယ်မို့လားဒါတွေကအမ္မတမအရေးကြီးတဲ့အပိုင်းတွေပဲပေါ်ပေါ်တန်တန်လေးကြလို့ဟုတ်လားဒါတွေတွေကလေးနဲ့ထားပြီးနေကြရတယ်အဲ့တော့နံပါတ်၄ချက်ကပါလေကောင်းတဲ့ကိုယ်ချင်းတရားလေးတွေတူညီအောင်နေတယ်အဲ့ဒါဆိုရှင်ချမ်းသာတယ် နောက်နဘာနာကဒိဋ္ဌိတမညာကတော်ဝိရတ္တိတဲ့ဝိပဿနာတမ္မာဒိဋ္ဌိတွေနဲ့ပြည့်စုံအောင်နေနိုင်မယ်ဆိုလို့ရှိရင်အဲ့ဒါပို့ပြီးတော့ချမ်းသာတယ်တဲ့ဒကာကြီးတွေရောဓမ္မမလေးတွေရောအလုံးအလုံးတွေမလုပ်ဘဲနဲ့ဝိပဿနာလေးတွေပွားများနေကြမယ်ဆိုလို့ရှိရင်ပို့ပြီးတော့ချမ်းသာတယ်နော်အဲ့ဒီဝိပဿနာလေးတွေပွားများပြီးတော့ မိမိတို့ရဲ့ဝိပဿနာဉာဏ်ရည်ရတဲ့ဉာဏ်သာနာတို့မိမိတို့ရဲ့ပါရမီရည်ရတဲ့ပြည့်စုံလာလို့ရှိရင်အဲ့ဒီဝိပဿနာဉာဏ်ရည်ရဲ့ဉာဏ်သာနာတဲ့အခါကျတော့အလုံးအဖြစ်တွေကိုမမြင်တော့ဘဲနဲ့အပြစ်တွေကြီးပဲမြင်တော့လားဒီယုံနာတဘသင်္ခါရတရားတွေအဖြစ်ကိုမမြင်တော့ကြည့်လိုက်လို့ရှိရင်တန့်ပြီးတော့ပြည့်တယ်အဲ့လိုပြည့်နေတဲ့အတွက်ကြောင့်နေဆာလို့ရှိဘဝနိုင်ခဲ့မယ် ပြည့်စင်တန်ကြပြန်နေစခံရတဲ့သဘောတရားတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဒုက္ခကိုရှုဘဝနိုင်ခဲ့မယ်ပြတ်သွားတဲ့ကံမှာအနိတ္တတာဘာမှမရှိဘူးညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တကိုရှုဘဝနိုင်ခဲ့မယ်ဆိုလို့ရှိရင်သူ့ရဲ့ဝိပဿနာဉာဏ်ကြီးအထွတ်ထွေရောက်နေပြီအဲဒီလိုဝိပဿနာဉာဏ်ကြီးရဲ့ရင့်တန်းလာတဲ့အခါကျတော့မဲ့ပညာဘူးပညာတရားတွေပြီးတော့မှအသင်္ကတတအနိတ္တနိဗ္
Endo pinin nakandi, nyi, mido, mido, yashi, tade, neva, nigo,
Myanmar bi wi do tani long phala tama bat ni win sa nai de a sin chi lo shi yin a da pu wi do ma chan na u la pu wi do chan na na ho nibbana ni ko myanmar bi wi do ni ya la u ho da mu la a da phala tama bat ni win sa bi do ni de lu ko de ho la အဲ့လိုနေနိုင်ကြမယ်ဆိုရှင်ပို့ပြီးတော့ချမ်းသာတယ်တဲ့အဲ့ဒါနောက်ဆုံးမှာမှတကယ်ချမ်းသာစိတ်ကိုရတာနော်ရှေ့ကတော့လောကီမှာကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာကောင်းတဲ့ကိုခြင်းတရားတွေတူညီတဲ့အဆင့်ဆိုတာကလောကီမှာအဆင့်မြင့်မြတ်နေထိုင်နိုင်တဲ့မိသားစုလေးပဲရှိသေးတာချမ်းသာတာကတော့ချမ်းသာမှာရေတကယ်ချမ်းသာစိတ်တော့မဟုတ်သေးဘူးဟုတ်တယ်မလားနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အဆင့်ရောက်မှာတကယ်ချမ်းသာစိတ်ကိုရရှိသွားတာကိုဟုတ်တယ်မလားအဲ့ဒါကြောင့်မို့နောက်ဆုံးအဆင့်မှာချမ်းသာစိတ်ကိုရရှိတာဒါပေမဲ့လို့မိမိတို့ကဒီဘဝမှာပါရမီတရားနဲ့နှုတ်နဲ့နေတဲ့အတွက်ကြောင့်နိဗ္ဗာန်ကိုမျက်မှောက်မပြုနိုင်သေးဘူးထားအောင်ရှေ့ကကာကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာကောင်းတဲ့ကိုခြင်းတရားတွေတူညီတဲ့အဆင့်ရအောင်လို့ကြိုးစားကြမှာကိုဟုတ်တယ်မလားနော်အဲဒါကြောင့်လောကမှာချမ်းသာတာနေခြင်းနဲ့ဆိုလို့ရှိရင်မိမိတို့ရဲ့ကာကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာကောင်းတဲ့ကိုယ်ခြင်းတရားတွေကိုတူညီတဲ့အစဉ်ရအောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်ယူနေနိုင်ကြပါစေကုန်သတည်ဤဇမချခင်သင်္ကန်းကြီးအင်္ဂါချင်းပါလေကုန်လို့ဝိနေလိုက်ကုန်ပြီ။စောင်းနှံပဲနေမှာ